မင်္ဂလာပါညီအားမနေ့ကအကိုတို့လှဲ့လေမနေ့ကအကိုတို့ထုတ်ပြီးသားပြီဒီနေ့ကျတော့အကိုတင်ငယ်ချင်းကဟိုမှာကားငှားလို့ငါအကိုတင်ငယ်ချင်းတို့ထဲ့တဲ့ထုတ်တဲ့လှဲ့ဆိုတော့ကားငှားလို့ကလိုက်ပို့ပေးတာကားတော့တိတ်ဆွဲမကောင်းပါဘူးဘာလို့ဆိုတော့ဒီရုပ်ရှင်ယုံလေးတို့ဖရားတို့တဘောပန်းချန်တို့ပြန်မဖွင့်မချင်းရတော့ဆွဲမကောင်းပါဘူးကားကတော့ပုံမှန်လေးကတော့သူ့အတူတော့7000တောင်းတော့ရနေတာဗောလေအဲ့လိုမျိုးရနေဆိုရလဲအဲ့ဒါလဲကိုကရှင်းရှင်းပြောရင်ကိုအမကလည်းသူ့ကိုအုံနာကြီးမတောင်းထားတဲ့အတွက်မပေးရသေးတဲ့အတွက်ကိုဒီလှုပ်စားဖို့ပေးထားတဲ့သဘောလေးဆိုတော့လေရတဲ့လောက်ကတော့အဆင်ပြေပါတယ်အဲ့လိုမျိုးလေအဲ့ဒါလဲမြန်မာလူမျိုးရောရဒါလဲ तू ကပြောပန်ခွင့်ရှိတာဗောလူရမြန်မာလူမျိုးရဲ့လို့မဟုတ်ပါဘူးတပည့်လူတွေလည်းရှင်းရှင်းမှာဗောနည်းနည်းတော့ဂျင်းနဲ့တိုက်တိုက်ကြတာဗော तू ကမင်းတို့ပဲပါဇက်ပါတာမဟုတ်ငါတို့လည်းပါဇက်ပါတာပဲလို့ဒါဘာတူလဲတူတူပဲရုပ်ရှင်သမားလဲလူပဲရတားလဲလူပဲဘာကျွန်တော်ရုပ်ရှင်တွေကလူတွေကတီဗီထဲမှာဆက်နေရတည်နေရမှာလားကျွန်တော်ပြောတာအပြင်ထွက်ခွင့်မရှိဘူးလားပြင်ထွက်တော့အပြင်လူတွေနဲ့ကျွန်တော်ကပေါင်းစပ်စံခွင့်မရှိတော့ဘူးလားဟုတ်လားတခုလေးပဲလေကျွန်တော်တို့ရုပ်ရှင်သမားတွေကသူအပြင်ပေးတဲ့နေရထိတွေ့မှုကတော့ဒါနဲတယ်ဗျကျွန်တော်လူကျွန်တော်တို့အဖွဲ့နဲ့ကျွန်တော်လုံနေပဲကျွန်တော်တို့ကအဲ့လိုအချိန်ကြီးကုန်မမသိနှစ်တွေစားပြီးတော့ပဲရှိသွားခါကျတော့အပြင်ဒီစိမ့်နေနဲ့ကျတော့ရုပ်ရှင်သမားတော်တော်များများကအပြင်ဒီစိမ့်နဲ့စကားပြောရတာတွေကတဟဆာတာသိမကဲရုပ်ရှင်သမားတွေကနောက်ရပြောင်းရင်ပြောတတ်တာရှိတယ်ကျွန်တော်တို့ရှင်မှာပလော်လေးတွေနဲ့အထာလေးတွေနဲ့ပြောတာရှိတယ်အဲ့လိုမျိုးလေးတွေရှိတယ်အဲ့လိုမျိုးလေးတွေရှိတယ်တော့အပြင်လူတွေနဲ့ကြတော့တောင်းတော့ရုပ်ရှင်သမားတွေတော်တော်များများဒီထားကြည့်လိုက်ဒီကာလရေလို့မဟုတ်ဘူးကားရိုက်မရှိတဲ့ရက်တွေဆိုလို့ရှင်တောင်းတော့ပြင်မထုတ်ဘူးဗျအိမ်ထဲမှာပဲနေကြတာများတယ်တောင်းတော့အပြင်ထွက်ခဲ့တယ်အပြင်ထွက်ရင်လည်းအဲ့လိုပဲကောင်းတာပြောတဲ့လူရှိလို့ဆိုးတာဆိုးတဲ့လူပြောတာလည်းများတယ်အခုဆိုပို့တော့အမြင်ဆောင်ခံရတယ်ဟုတ်မလားဖားပြတော့အစမေပြလို့ဇေယောင်စားတော့သူတို့ကဇေယောင်စားတော့ကျွန်တော်တို့ရောင်းမစားတော့တော့ဘူးလားလို့ပင်လေရေသမုတ်တရားရေဘလို့လို့တောက်လို့ကုန်မှာတော့ဒီလူတယောက်ဓာထရောင်းလိုက်လို့ကစွန်းရထရောင်းလိုက်လို့ဟိုကစွန်းရတဲ့တွေရောင်းအတော်တော်မှမဟုတ်တာကျွန်တော်ပြောတာဟုတ်တယ်မလားနောက်တစ်ခုကလည်းရုပ်ရှင်သမားတွေဆိုတာကနုပြန်သမားတွေဇေယောင်စားတယ်ဆိုတာကလည်းချမ်းသာခြင်းလို့စီးပွားဖြစ်ခြင်းလို့မဟုတ်ဘူးညတချို့ကြလည်းဒါအပျော်လေးထလို့တာတချို့ကြလည်းအလှလှခြင်းလို့ထလို့တာတချို့ကြလည်းတကယ်ကိုအစီမပြေလို့ဇေးလေးထရောင်းတယ်ဇေးလေးထရောင်းလို့အစင်မပြေတဲ့လူဈေးလေးထရောက်มาတယ်ဆိုမှာနည်းနည်းတော့ဖေးမှပေးပါဗျာဒါဟိုစင်ပြေပြေလို့ဈေးရောက်มาဆိုတော့ဆော့ပြစ်ကပြောကျင်သေးရဲ့ဆိုတဲ့အခါကျတော့ဘာလုံးဒါဆိုအလကားအဲ့လိုလူတွေကလည်းရှိတယ်ဗျာဒါအဲ့လိုလူစားမျိုးမဟုတ်တဲ့လူတွေကိုကျွန်တော်မပြောလို့ဘူးအဲ့လိုလူစားမျိုးတွေပဲကျွန်တော်ပြောတာကျင်းနဲ့မတိုင်နဲ့ကျွန်တော်တို့လူတွေလည်းဟမလားဟိုကိုနေလင်းတို့ဘာလို့ဆိုလို့ချင်းဖိဖို့တို့မှာရေးတပေးတာပဲเนาะဈေးရောက်နေဆိုတာကဟိုတယောက်နဲ့တယောက်အချင်းချင်းလေးတွေပဲလက်ပဲရောင်းကြတာလေအရင်စီဝါဖြစ်သွားတာမှမဟုတ်တာကြီးကိုပဲဟုတ်တယ်မလားဘာပြောမှစီသူပလတ်တချို့ဆိုလို့ရှိရင်လည်းဟိုမှာဖက်နဲ့တွေပါတွေရောင်းဒီဖက်နဲ့ရောင်းတာနဲ့ပဲဘာဖြစ်သွားလဲနေမသွားတာလားလူတွေကလုတ်ကလေးတွေဒါနေမသွားပြီစိတ်တက်တွေကတော့မနေမသွားဘူးကျွန်တော်တို့ရုပ်ရှင်သမားတွေကမယုံရင်တယောက်ချင်းစီအပြင်မှာတွေ့ပြီးစကားပြောကြည့်လိုက်ပြောချင်ဆိုချင်တဲ့လူတွေကမယုံပြောကြည့်လိုက်အဲ့ဒီရုပ်ရှင်သမားသဘောမကောင်းသူခမောက်စီးတဲ့ဖက်နဲ့ကျွန်တော်ပါလာရဲလိုက်ကျွန်တော်တာဝန်ယူရဲတယ်စိတ်တက်ကအတူတူပဲကျွန်တော်တို့ရုပ်ရှင်သမားတွေကပို့ပြီးတော့တောင်မှအပြင်လူတွေကိုတဘောတာပေးကြည့်ရတယ်။ဘာကြောင့်ဆိုတော့ကျွန်တော်တို့ရဲ့ခမရှင်ဆိုတာကိုကျွန်တော်တို့ရာတက်ပံတံမှုဆွဲတယ်လို့ကိုအတိရိုက်ခဲ့ထားတာ။ကျွန်တော်တို့ပိတ်တဲ့အမုန်းကိုမလို့ရှင်ကျွန်တော်တို့ပိတ်တဲ့အချစ်ကိုပဲလိုချင်တာကျွန်တော်တို့ကပိတ်တဲ့ကဒီပိတ်တဲ့ကစာလေးတစ်ချောင်းရေးပြီးတော့နောက်ပိတ်တဲ့ကိုမုန်းအောင်ဆိုပြီးတော့လုတ်တဲ့အကျင့်တွေပဲရှိတယ်။ရုပ်ရှင်သမားတွေကပိတ်တဲ့ကိုမုန်းအောင်ဆိုပြီးတော့စာလေးတစ်ချောင်းလည်းမပြောဘူးနှုတ်လေးတစ်ချောင်းလည်းမပြောဘူး။ကြိုက်တဲ့ရုပ်ရှင်သမားကိုမေးကြည့်လိုက်နောက်မတက်တဲ့ရုပ်ရှင်သမားပဲပြပြအရင်လာတဲ့ရုပ်ရှင်သမားပဲပြပြစိတ်တက်တွေကတော့ဒီတိုင်းပဲလုံးဝပြည်သူပေါ်အဲ့ပိတ်တက်ပေါ်ထားတဲ့စိတ်တက်ကတော့လုံးဝမယိုယွင်းသွားဘူးတခါတလေတိတ်ခံမြင်တဲ့ဟာမျိုးတွေ့ခဲ့ရင်တော့တိခံပြီးနေတယ်ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ပိတ်တက်ကကိုယ့်ရဲ့ထမင်းရှင်ကိုယ့်ပိတ်တက်ကိုကြည့်မြရင်ကိုယ်ကသူများကြည့်အောင်လှုပ်ရတဲ့နေရာမျိုးကတော့ကကိုယ့်ကြည့်မြရင်ကိုယ့်ကသူများကြည့်မြကိုယ့်ကြည့်အောင်မဟုတ်တော့ဒါတံပြန်ဝတ်ပြီးခေါ်တာပဲကိုယ့်ကများများကြည့်နိုင်လေသူတို့ကကိုယ့်များများအားပေးကြည့်ရလေပဲပေါ့ဟုတ်လားကျွန်တော်ဗျာလူတိုင်းမှာပြဿနာရှိတယ်တမရမှာလည်းပြဿနာရှိတယ်ဖျားမှာလည်းပြဿနာရှိတယ်တာမန်လူရသားတွေမှာလည်းပြဿနာရှိတယ်ပြဿနာဆိုတော့လူတိုင်းမှာရှိတယ်ပြဿနာရှိတိုင်းဆဲ့မဲ့ဆိုရင်ပြောစွာဆိုကြမယ်ဆိုရင်ဒါဟာလူမဟုတ်ဘူးလူဆိုလို့ရှိရင်လူနဲ့လူပတ်ဝန်းကျင်နဲ့လူချင်းဝန်းနဲ့နေရင်လူရယ်လို့တန်ဖိုးထားတဲ့ရင်အဲ့ကောင်လူအစ်စ်ပဲအဲ့ဒါလူအစ်စ်ပဲအဲ့ဒါလေးတော့ကွာတာပေါ့